BCB IB protocol ရှိတယ် IBSVH protocol ရှိတယ်
Internet Engineering Task Force,
not design group one, not to avoid this. Total, no, the copy. The resolution, DCI protocol, the more ideas is. So don't make no walk, check, sham. ပါလို့လေလွယ်တာတွေနဲ့ပဲတင်နေရနော်ဆရာခုတင်တဲ့ထဲမှာခက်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 စကားလုံးပြောသွားတာဟုတ်ပါဘူးဟုတ်ပါဘူးကောင်းပြီလို့ဆိုလို့ရှင်ဒီဆရာရဲ့ပရိုတိုကောတောင်းတယ်ဒီမှာအရေးဆိုခုနည်းကလေးလို့ရအောင်ဘာကြောင့်လဲပရိုတိုကောမတူဘူးဒါဆိုဆရာတို့ပရိုတိုကောတွေ့တော့ပါလို့ရတယ်ဟုတ်ပါဘူးโอเคကောင်းပြီပရိုတိုကောတွေ့တော့ချစ်ရဆိုကောင်းပြီအဲ့တော့ဆရာတို့အဲ့ဒီကွန်ပျူတာပရိုတိုကောတ
မရှိလို့မရထုတ်တာတော့ထုတ်တာဘူးရီကောဒီရနော်လားအားဟိုကတလုံးဘူးရီကောဒီကိုတော့ဒါဘူးရီကောဒီကိုတော့အကူလေးလို့လို့မရတကဘာလုံးချိတ်ဆက်ထားတဲ့နောက်ပေါ့တကဘာလုံးနဲ့ချိတ်ဆက်ထားတဲ့နောက်ခုနဆော့ဖိုင်ပါပြီဟာပြောပြီးသွားပြီချိတ်ဆက်ထားတဲ့ physical layer လို့ချက်ရအကုန်သူပြည့်ပြည့်စုံမလုပ်ထားဘူးလား router ရှိမယ်ဟဲ့လား firewall ရှိမယ် switch တွေရှိမယ်ဟာကွန်ပျူတာတွေအများကြီးပဲလေအကုန်လုံးသူပါလေချိတ်မယ်ဆိုတော့အဲ့ချိတ်ဆက်တဲ့ device type မှာ standard သတ်မှတ် protocol တွေ protocol လို့ပြီးလေနောက်အချိန်ဖို့အတွက်ဒါဆိုရင်အဲ့တကဘာလုံး standard သတ်မှတ်ထားတဲ့ protocol သိလားဘယ်လိုလဲအဲ့တော့ okay DCIP ဒါတွေကနားလည်အောင်လို့ရှောက်ထည့်ပြောနေတာတကယ်ကဒီ protocol ပဲညွှန်မှာဒီနေ့ခေတ်တကဘာလုံး network ချိတ်တဲ့အခါမှာဘယ် device မှာမဆိုပါမဲ့ protocol သူပဲပါမှာဒါတွေကမတုံနော်ဟာလာရှိရတော့ရှိဒါပေမဲ့တကဘာလုံးဘယ်သူမှမတုံဘာဖြစ်လဲတုံးလဲတေချာပေါ်တကဘာလုံးမှချိတ်လို့မရချိတ်လို့မရမှာတော့ဘာလုံးမှာလဲဟိုတုံးနေတော့အဲ့တော့နောက်ပိုင်းမှာဘယ်သူပဲဖြစ်သွားတာလဲ TCPIP မသိသူတမျိုးတည်းပဲရှိလားအောင်မရတကယ်တော့ရှိတော့ရှိ IPS page update update ရတယ်ထောက်တာနောက်ချိတဲ့ protocol တွေအဲ့ဒါလေကောင်းပြီဒီလိုဆိုလို့ရှိရင်တကဘာလုံးစနစ်သတ်မှတ်ထား protocol ပဲ DCPIP အဲ့တော့ဒါဆိုရင်သူလက် DCIP protocol တော့မယ်ဒီဘက်မှာလည်းပါတော့မှာလေ DCIP ဟုတ်တယ် DCIP protocol ဟုတ်လားဒါဆိုဒီကုဏ္ဏနှလုံးပါလေ network ချိန်လို့ရတယ် network ချိန်လို့ရပြီလို့ပဲပြောတာเนาะမမိတာလို့မမိသေးဘူးเนาะဟုတ်လားအစစ်နဲ့သွားနေရတာเนาะဟုတ်ကဲ့ဒါဆို network ချိန်လို့ရပြီเนาะ DCIP protocol မှာ DCIP protocol ဟုတ်လားเนาะဟုတ်ကဲ့အဲ့တော့ဆရာတို့DCI protocol ဒီတကဘာလုံးစတန်ဒတ်သတ်မှတ်ထားတဲ့ protocol ဖြစ်ပါတယ် DCI protocol ဒီညီတိ operating system မှာမဆိုပါတယ်နော်လားဆိုတော့ Linux Microsoft Cisco ထုတ်တဲ့ router တွေမပါလို့မရအောင်အဲ့ protocol မပိုင်လဲသုံးမှတ်တူမရှိဘူးလားဘာကြောင့်လဲအရင်ကြီးကြည့်လို့ဒီ protocol နော်လားဒီ protocol နဲ့ပဲတကဘာ network ချိန်နေရတာနော်လားဥပမာအဖြစ်နော်ဆရာတို့သုံးနေတဲ့ဖုန်းတွေမှာ DCI protocol ပါလားပါလားပါတယ်ပါတယ်เนาะโอเคဟုတ်ပြီเนาะ design protocol တွေပါတယ်เนาะဟာလား router တွေ firewall တွေเนาะဟာလားအများကြီးပဲ device တွေเนาะဟာလားအဲ့ရှိသမျှ device တိုင်းမှာ design protocol ထည့်ပေးတာလေဘာကြောင့်လဲသူ standard သတ်မှတ်ထား protocol ဖြစ်နေเนาะဟာလားကောင်းပြီအဲ့တော့အရင်ရေးကြည့်ပါတယ် DCI protocol အဲ့တော့ဒါဆိုရင်ဆရာเนาะဟာလားဒီမှာတော့ command line เนาะ protocol 2ပါပြီ communicate လုပ်လို့ရပြီဆရာပြောတာလေကဲတော့ human protocol ပဲခဏပြန်သိရအောင်ဒီဘက်ချမ်းလူတွေဘက်ချမ်းထပ်သွားမယ်။ကဲအဲ့တော့ဆရာလူသားတွေကနော်လားတကဘာစနစ်သတ်မှတ်ထားပြီလို့ပြောပြီး English သူလည်း English သူခေါင်းထဲမှာ English protocol install လုပ်ထားပြီးပါပြီ။ဟိုဘက်ကလူရဲ့ခေါင်းထဲမှာလည်းပါပါလိုက်လေ English protocol ကို install လုပ်ပြီးပါပြီ။နောက်သူတို့တောင်းတဲ့တရားဒါလို့အပြန်လည်း communicate လုပ်လို့ရတယ်။အဲ့တော့ဆရာမေးချင်တာ English protocol ကဘာနဲ့လုပ်လို့လဲ။ ABCD နဲ့လည်းလုပ်တယ်။ဟုတ်လား။โอ้ยเดี๋ยวมาโปรโกจะไปนะคาจิคาไปนี่ဟုတ်တယ်ဒီလိုမျိုးဟုတ်တယ်နားလည်အောင်လို့တင်နေရတော့เนาะဆရာလည်းဟိုဘက်ဒီဘက်ရှင်းပြီးပြောရတာเนาะဟာလာကောင်းပြီဒါဟုတ်โอเคကောင်းပြီဒါဆိုရင်ဒီမှာလည်းရှိရဲ DCI โปรโกเนาะဟာလာဟုတ်ပြီဒါဆို DCI โปรโกအောင်ဘာနဲ့လုံးလုံးမှာလဲဆိုတော့ဆရာဒီမလို့လားဘာနဲ့လုံးလုံးမှာထင်လဲ01ဟုတ်တယ် 01 တော့မှန်တယ်ဘယ်လိုတော်လိုက်တာ group ပဲเนาะ01ဘာနဲ့လဲ IP address နဲ့လုံးလုံးရတယ်โอเคနော်လာဒါဆိုရင်ဆရာတို့က IP address ကွန်တာတွေမှာ network ချိတ်ပြီးဆိုတော့ IP address ပေးနေရခြင်းဒီ protocol ဆိုတော့သုံးနေလို့လေ DCI protocol ပါတဲ့ device တိုင်း network ချိတ်မယ်ဆိုတော့ねတေချာပေါက်ဘာသတ်မှတ်ကိုသတ်မှတ်ပြန်လို့ IP address အဲ့ IP address ပေးလိုက်တော့မှ network ကမိမှာဒါကိုပြောချင်တာနားရလားနော် okay ဒါဆိုလို့ရှိရင်ဆရာတို့ခုဒီကုဏ္ဏနှလုံး network ချိတ်မယ်ဆိုတော့ဆရာတို့ဘာလုပ်ပေးရမလဲဆို IP address ပေးရမယ်အဲ့တော့ IP address ကိုဥမာနည်းဆိုတော့ 1.001 ဒီမှာတစ်လုံး IP address ပေးလိုက်နော်ဒီဘက်မှာလည်းဆရာ 1.002 ဆိုပြီး IP ပေးလိုက်ပြီ။ Okay ။ဒါဆိုရင်ဒီကုဏ္ဏနှလုံးပါဖြစ်သွားတယ်လေ။ Network မိသွားပြီ။မိကိုမိသွားပြီ
ဒီစက်မှာမမိတယ်ပရိုတိုကောပါရုံနဲ့လည်းမမိသေးဘူးเนาะဘာဘာလုပ်အောင်မလဲဒီပရိုတိုကောပါပြီဆိုရင်ဒေတာပါနောက်ချက်ရဲ့ခါတိုင်းမှာဘာလုပ်ပြရမလဲအော် PCI ပရိုတိုကောဒီဘာနဲ့လုပ်လို့မရလဲဒါကြောင့်လို့ဆိုတော့ PCI ပရိုတိုကောပါတဲ့ device တိုင်းမှာ address ပေးရကဲခုဆရာအခုဒီမှာနှလုံးဟော address ပေးလိုက်ဒါဒီမှာမပါဘူးကနော်แกเออเสียก็เมจินเนี่ยมีคนลาไปแกโปรโตคอลก็รอน้าเลยว่ะพี่เนาะล่ะโปรโตคอลมาเน็ตเวิร์คมีออนลงไปอ่ะเนาะโปรโตคอลลงไปอ่ะเออไอ้นี่มาเสียตะกบาลงสแตนดาร์ดตําแหน่งโปรโตคอลคือเนี่ย DC เนาะพี่เออเสียดาเลยไปยีไล่พี่ถ้าสมมุติเสียนี่เมจินเนี่ยเน็ตเวิร์คมีบาลงจักมาเลยอุ๊ยล่ะตัดน่ะเน็ตเวิร์คยีไล่น่ะล่ะตัดจักเลยแกบาไปลงจักมาแล้วเปล่าจิเน็ตเวิร์ค data share ลงมั้ยเด้โอเคถ้าสมมุติเสียยีมั้ย data share ลงเดี๋ยวสรุปไฟล์ transfer ลงดาวหรอล่ะไฟล์เนี่ย transfer ลงมั้ยไฟล์ sharing หรอครับไฟล์ sharing printer sharing เลยยาเลยแกกูก็ไปดีแล้วไปลงมาล่ะฮะฮะไฟล์กูน่ะ data transfer ลงมั้ยดีแล้วไปล่ะเอาไฟล์ถัดลงมาแกถัดเยอะกว่าเกมส่งมั้ยอ๋อฮอบบี้เกมส่งมั้ยฮอบบี้อ่ะပြောมั้ยเนาะဒါเกมฮอบบี้เกมฮอบบี้ใส่แท้มาถ่ายตาเนาะဒါเกมเนาะเกมဆိုရင်ฮอบบี้เกมရှိมั้ยโอเคဟာ Dota တွေပါတယ်ล่ะဘာလဲပါလဲ Mobile Legend တွေပါล่ะပြီးမှဆရာဆက်ဆက်မှုတွေပြောပြအောင်เนาะဆရာပြောခြင်းတက်ကြတာဒီထဲမှာအားအရကုန်ပါเนาะเกมโอเคเกมอ่ะဟိုเกมကြတော့တမျိုးဖြစ်သွားလိမ့်မယ်เนาะโอเคအဲ့တော့ဟိုတမျိုးဖြစ်သွားမယ်ဆိုတော့အခုဆရာဒီမှာတင်တဲ့တင်ကားစာရဲ့ scope เนี่ยเนาะဟာလာပါပြီးသားအတူတူပဲဒီပုံစံကွက်ကဒီပုံစံကွက်ထဲမှာပဲရှိတယ်လောလောမှာဟုတ်လားโอเคလောလောဆယ်တာတိတဲ့ဥစ္စာပြောပြเนาะโอเคဒါပြီးတော့ file printer share လို့ဟုတ်လားသူတို့က game အတန်းတော့ game ဆော့မယ်တဲ့ကဲကိုရိုးပဲဒါပဲလုပ်ခုတာလားကျွန်တော်ဘာလုပ်ခုသေးလို့ပြောဟမ်ဖုန်းပြောမယ်โอเค VIP ဒီလောက်ပဲလားဟောမေးရပါမပို့ကြဘူးဟာပို့လားအချက်တင်နေဝင်ကြလားဟာ video conference နေလောက်လားဟုတ်လားပြီးတော့ watch page ကြီးလားအဲကြီးတယ် okay ကောင်းပြီအများကြီးပဲတော့လောက်တာတွေရတော့တော်တော်လေးကိုဆက်လောက်ကြတခုချင်းစီဆရာပြောနေတယ်နော်ဒါအပြင်မှာအခုဆက်လို့ပြောလိုက်အင်တာနက်သုံးတယ်အင်တာနက်သုံးတယ်ဟာအင်တာနက်သုံးတယ်ဘာလဲအင်တာနက်ဆိုတာ internet ဆိုတဲ့စကားလုံးကထွက်လာတာအင်တာနက်ကသုံးလို့မရဘူး internet ဆိုတာ internet world ဆိုတဲ့စကားလုံးကဖြတ်ခေါ်တာ internet အဲ့ဒီ internet world နဲ့ network နဲ့ internet world ကအဲ့ routing တင်အဲ့ဒါစပြီအဲ့မှာဆက်ရှင်းရတော့နောက်ဝင်ပါနဲ့လေ internet ဝအဲ့ internet ဆိုကလေး internet လို့ဖြတ်တော့ internet သုံးတယ်တကယ် internet သုံးနေတာပြန်စမ်းကြည့် internet သုံးနေမှာမဟုတ်ဘာကြီးလုံးနေကြလဲဆရာတို့ချက်တင်နေဝင်နေ watch page ကြည့်ဟောနော်ကြည့်လား watch page ကြည့်တယ်ဟောပြီမေးရမပို့ဘူးလားအများကြီးပဲလုံးနေတာလေ video conference တွေလုံးတယ် VIP တွေလုံးတယ်ဟောပြီနော်ဟာလားတော်တော်များများပါဆရာလုံးနေရဟောလားကောင်းပြီအဲ့တော့အဲ့ဒါတွေရဆိုတော့ဘာတွေလဲဆိုတော့နောက်မှဆရာတခုပဲထည့်လိုက်စာပဲ file and printer sharing စာပဲVIP service me service တုံးတယ်ချက် service တုံးကြတယ် video conferencing service တုံးကြတယ် web service တုံးကြတယ်တုံးနေတော့အများကြီးပဲပါ service တွေ service တွေကအများကြီးပဲဆောက်တုံးနေကြတာတကယ်ဆိုတော့ဘာတွေတုံးနေရလဲဆိုပြန်ချင်းဆောက်တုံးနေပါလေ service တွေဘာတွေတုံးနေရလဲ service service လို့ခေါ်ရဲဆရာတို့ကနော်ဟာလားအခုဆရာတို့ရေးရဆိုတော့အာ file share ဆောက်ဆိုတော့တကယ်တော့အသူ့ရဲ့ original နာမည်တွေမဟုတ်ဒါမနောမနဲ့ဒီရသွားတဲ့ result ကအဲ့ဒါကိုတာဒါပေမဲ့တကယ်တမ်းအဲ့ဒါတွေမဟုတ်ဘူးတကယ်တမ်းကဘာတွေလဲနောက်ွယ်မှာတကယ်လုတ်လုံနေတယ်ဒါတွေကပြောလို့ပြညတ်ပေါ့ကွာပရမတ်ကိုပြမယ်နော်ဟုတ်လားဘာလဲဆိုတော့ SMB service အာ server message block လို့ခေါ်တယ်အဲ့ဒါ file printer sharing service အတွက်နောက်ွယ်မှာလုတ်လုံနေတယ် protocol SMB service နောက်ဆက် VIP ဆိုရင် session initiation protocol လို့လို့ရတယ်SIP စာ SIP เนาะဟိုက SMB เนาะဒါ SIP session initiation protocol SMB ဘာဆိုရင် HTTP စာပြီးလောက်ပါတယ်ကြားဘူးလားကြားပါဘူးဗျာစကြဝဝဆိုရင် HTTP စာပြီးလောက်ပါတယ်ချက်စာပြီးဆို HMPP protocol လောက်ပါတယ် HMPP စာပြီးနော်လာအများကြီးပဲနော်လာဆရာတို့ကဲကောင်းပြီနဲတာတော့မဟုတ်စာပြီးတရားဆရာချရည်မဆိုတော်တော်များတယ်ဟုတ်လား SSH တွေ Telnet တွေအများကြီးပဲ service တွေအဲဆရာတို့က network မင်းဘာလို့မှလဲဆိုလို့ရှိရင်အနှစ်ချုပ်ပြောမယ်အားလုံးကိုနှစ်ချုပ်လိုက်မယ် service တွေယူသုံးမှာ
Now, me, Baluia, eh? I'm starving up, painting my Domiamano, my painting like Domia. Oh, we know? Okay, call me. As we Savi Peter to the Serra Baluco, Sava Luco. Savi Peter to Baluco, eh? Sava. Okay, Sava. Hala. Da, ve, hala, da, vale, no, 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 Sava. No, la. Savi Peter to be. As we Sava, so I said, Gima, Sava, Sava, look, Joni, Sava, so how well I saw it. So well. So well. Do I? Do I? Yeah, do you? How well I saw it. So well. So well. Not how well it, Blue Pina. Mahobu, the cool baby. How well I saw it. Dabai le. Sawa. Sawa. Oh, di luku da, di luai sawa wada. Kau mi, no hala. Dah urut, di mana kita serup jole. High performance kumda lu siap jole. Apa jole? Pemain serup pemain kumda ini macam tu di kumda dia. Terus masih CPU ni, RAM ni, nyai terlalu ni. Hari ni le nyai, terlalu ni. No hala. Serup kuna umah apa? Seru cahsawa aku seru Thailand. Tengah mana? Tuma cahsawa setempat ini. Cahsawa ni aja lama. Tuma sawa sawa lari mana? Mana tengah ni sawa di leh sini. Uma api pion seru view ami sawa dia linis maten ni. Mie sawa di linis maten ni. Nolah biro seru ecchi ni tidak ada maten ni. Nolah di malu tengah mau no ecchi ni baria. Ecchi ni infra ajiwe. Ecchi ni seru mie sawa pion no. Microsoft katuh dah. Mie pion lain no. Mie sawa balut dah tuma leh mie pupu dah tuma. Wah lah dah segelonya mie pupu sura. Ei nak buat macam lauce belas sura. Taji mati. Okay, no. Okay, no. Dah, ini ni baik betul, no. Okay, ni macam cakap apa? Tengah ni, no. Video conference ni cakap, macam apa? Aku, no. Video conference cakap, dia ni ni macam apa? Aku, wah cakap apa? Macam, hala. No, saya baru le, FTV cakap ni siapa? No lah, ni aku tahu ni dah, no. No lah, FTV cakap ni, no lah. Usia tu juga, no. Cakap so apa ni? Cakap ni dia programming saya cakap lu tahu ni. Kalau saya aku macam jalan ni, macam aku dah lulus saya jalan ni. Kalau saya mewu ni. Seru pemain kumtaya performance ni, nala, ini mah dong ni dia, di lumiu laptop ni dia, kumtaya performance ni, di mah minyak ni kumtaya telungnya performance, betul apa bukan macam ni? Tadi di kau bukan, no hobi. Asli, di kumtaya mah seru apa, kengsong mana, sai sai lama, tak cina apa mana? Tadi yang ni, he? Oh, tak cina apa, kalau tu tak cina apa, sai sai lama, aku buat mana, he? Oh, dokari bayi mana? Tak so, dia cuma dah nyuap mah, dia jawab bau ramah. Sabi pide program itu ramah pelu terus balik kau jalan. Baca orang ni suruh. Sabi pide program ramai bisu. Ini ramai dia sabi ka. Juzah nama ni tu nak apa ni? Juzah bau macam apa tu? Tumeh sabi nyule. Juzah bau macam apa tu? Tumeh sabi nyusu luar. Dia lupa orang mati ni. Tak kau lupa itu jalan. Dia jalan. Siapa cuma dah mah? Limited CPU, limited RAM, masih uno. Sebab bawa lah mesti. Sabi dia limited masih. No lah, tersegan ni mah betul jadi. Kalau macam tu, umah bersia. Kadi ini ah YouTube, no lah. YouTube ah siap pun dah umah. No lah tu streaming sahaja lu korang siap lu. No lah di streaming sahaja Thailand. Thailand itu ah movie di dalam mati. Thailand belau Thailand macam zaka itu pernah belau Thailand juga. No lah. Thailand itu tak belau orang yang wajib lagi. Siap pun dah umah sini deh. Hari ini lepas deh no. Wajib itu cuma juzari ya itu. Movie dia play ramah ni. Tiada no. Okay, wajib itu cuma juzari itu. Pe ko ye, no lah. Atau ni mesin ni, kumpul dalam mesin ni CPU ni, RAM ni, performance. Di luar laptop ni semua, di luar pucah-pucah seperti ni. No alat, dasar yang ni mesti ada ni, plus kita beli ribuca awal ni. Memori ni, allocator speed juga tu. Allocator speed tu ni, no. Nanti RAM mana, tak tahu, nanti program ni, tak RAM mana ni ya, mesin tu. Allocator ni dia apa mana? Tu malam ni siapa? No, di luar laptop itu ni, di luar kumpul itu mesin dia. High performance kumpul. Tapi, tiada apa di kumpulan apa ramai program ya, sahaja pilihan program. Siapa? Siapa lu? Tu baru berdiri lagi. Sahaja. Tapi, apa sahaja awal lah sahaja. Sahaja. Okay, kita dah tadi buat, no? Tadi, saya yang di kumpulan ini pun, aku siapa sahaja ni cuma, saya aku tahu ni dah di, no lah di laptop ni pun mana saya, cakap sahaja Thailand juga. Kita cakap sahaja pilihan. Pilihan itu baru lihat. Nau cakap lagi, nau mi dua kumpulan itu, saya sih mah ramai cakap sahaja, tu baru lihat, tahu ni apa? Lu ke tahu ni apa?
တကဘာလုံးသုံးလို့ရတယ်နော်တကဘာလုံးနဲ့ချိန်စတာဘယ်တော့ပြစ်ထည့်ပြရမလဲအင်တာနက်ထည့်ဦးပြစ်ထည့်ပြလိုက်တော့တကဘာလုံးဘာလုံးလို့ရအောင်လဲဆရာပြည့်ရစာပေကိုလမ်းသုံးလို့ရအောင်သုံးပေမဲ့ပါချီပါချက်ကူလာနဲ့ရန်လို့ရမှာအခါကြရတယ်ရတော့ရတော့မှာလေစပတ်သဘောပေါက်လားမသိဘူးဟုတ်ပြီအဲ့ဒါတွေပြောပြတာနော်ဒီတော့ဆရာကအပြင်မှာသူတို့ဘာဖြစ်လို့စာပါလို့ခေါ်လဲဆိုတာလေနားလိုက်ပြီနော်ဟုတ်ပြီစာပါဒါဆိုရင်စာပါဆိုဟာဝဲမဟုတ်ပါဘူးဆော်ဝဲပါနော်ဟုတ်လားစာပြပြီးတယ်သူကိုဘာလို့ခေါ်လဲစာโอเคဒါဆိုလို့ရှိရင်ဇာတ်လို့ now what mean ဘာလို့မှာလဲဆိုတော့ service ယူသုံးမှာတဲ့ service ပြီးတဲ့သူဘာလို့ခေါ်ကြလဲဆာပါဟုတ်ပြီ now what mean service ယူသုံးတယ်ဒါဆိုရင် service အများဆုံးဘာမှာပေးလဲ service အများဆုံးပေးတဲ့နေရာဘယ်နေရာလဲဆာပါဩဆာပါလေနည်းနည်းတင်ချာတွေးပြီးတော့နည်းနည်းခုခုတင်နေ focus ကဒီမှာတော့ရှိတာတော့ဆာပါဒါပေမဲ့နည်းနည်းချာနည်းနည်းဖြတ်ကြပြီးတွေးကြည့်ပါလား service အများဆုံးကိုကိုရလည်းလက်ရှိ Facebook ဩ Facebook ပဲတော့နေတာတော့ Facebook ဆိုရင် तू တောင်းတဲ့ service ကိုဆရာပြောပြအောင်เนาะ तू ဘာတောင်းလဲ web service တောင်းတယ် chat service ပါမယ် video conference service ပါမယ် VIP ပါမယ် VIP လည်းပါမယ်เนาะ तू တောင်းတဲ့ service ကဒီ၄မျိုးပေါ့เนาะ mail ပါတော့မပါဘူးเนาะ၄မျိုးတောင်းနေရတာအဲ့ service တနောက်ွယ်မှာ server ရဲ့အမြင်မှာတော့ तू ဘာလုပ်ထားလဲဆိုတော့ဟို page တစ်ခုထဲမှာပဲခွဲထားတဲ့ data လေးတွေနော်ဟုတ်လားတစ်ခုက watch page နော်လားနော်တခုကဆရာမြင်ရတဲ့တရင်နဲ့ချက်လိုက်ပို့စီတက်တယ်မလားအဲ့ဒါ watch page ဒါဒီ watch page ကိုကြည့်နေတာဒါဖက်မှာဆရာကချက်နဲ့ပတ်သက်တဲ့အပိုင်းလေးတွေဒါသူခွဲပြီးတာ session လေးကဏ္ဍလေးတွေအဲ့တော့ topic ထဲမှာပဲမသိရင်တော့ဆရာကတခုထဲမှာပဲဒီ subject ကိုဆရာကတုံးနေအောင်နော်ဒါပေမဲ့နောက်ွယ်မှာတော့တကယ်က server တစ်လုံးနဲ့ထိုင်တာမဟုတ်သူ server နဲ့သူ subject ခွဲထိုင်တာလားဘောလုံးလို့ဆရာပြောတာချက်ကချက်တော့ပဲ VIP က VIP ပဲ video conference က video conference ပဲအဲ့ဒါ subject ခွဲထိုင်တာတလုံးထဲမှာအားလုံးပေါင်းပြီးစုပြုံပြီးအဲ့လိုထိုင်လာတာမဟုတ်ဘူး။နော်ထိုင်လို့လည်းမရဘူး။ပြီးတော့တလုံးထဲလည်းထိုင်လာတာမဟုတ်ဘူး။အများကြီးပဲထိုင်လာတာ။သုံးတာတစ်ကဘာလုံးလေ။ဟုတ်လား။မြန်မာနိုင်ငံလူကြီးနေပဲကြည့်အောင်။ဟုတ်လား။တစ်ကဘာလုံးဆိုပုံစိုးတာ။ဆာဗာတလုံးနှလုံးနဲ့ဖြစ်မှာ။ဆာဗာပေါ့။မြောက်များစွာနဲ့ပေါက်ထားလိုက်။ထိုင်လာတာ။အဲ့ထိုင်လာတဲ့ဆာဗာတွေကလည်းအဲ့ location geo တော့ခွဲထားတာသူ။ Okay ထားပြီးတော့တစ်ခုခုသူတို့ပတ်ထားပြီးတော့သူတို့ Facebook နော်ဟုတ်လား။သူတို့ UK မှာထိုင်လာမယ်။ဟုတ်လားအဲ့ဒီမှာတို့ဘာဖြစ်လဲဒေါင်းသွားပြီဆိုလို့ရှိရင်နော်ဟုတ်လားနော်တို့ဒီ UK မှာထိုင်ထားတဲ့ server ကိုလည်းဒေါင်းသွားပြီဒေါင်းသွားဆိုရင်ထားရပါတို့နော်ဟုတ်လားတို့ရဲ့နောက်ထပ် Facebook နော်ဟုတ်လားနောက်ထပ် server ရှိမယ်ဟောထားရပါတို့ဆရာတို့နော်ဟုတ်လားဥမာအနေနဲ့ဆရာတို့နော်ဟုတ်လားဆရာတို့ဒီကိုရီးယားတို့ဟုတ်လားနော်ဂျပန်တို့ရှိလိမ့်မယ်နော် server အတီးတီးပတ်ထိုင်တာနော်တို့တွေရအောင်ပတ်ထိုင်ထားရဆိုတော့ဥမာဒီမှာဒေါင်းသွားပြီဆိုလို့ရှိရင်ဘယ်နေရာနေဆက်ပြီး operate ကလောက်ကဆက်လုပ်နေမှာပဲလေနော်ကိုရီးယားတို့ဂျပန်တို့ကနေစဉ်ပြန်ပြီးတော့အဲ့ server တွေကထပ်ပြီးတော့လုပ်လို့ပေးနေမှာပဲဒီလိုဆုံးနေနေတော့အဲ့ဒါကြီးကြတော့နေမြင့်ပါဆက်စမအဲ့လိုမျိုးတန်းနေဖွင့်တာရှိတယ်အဲ့ဒါ high fidelity လို့ခေါ်တယ်အဲ့ရှင်မနေ့ကပြောခဲ့သေးလားဟုတ်ပြီနော်အဲ့အစ်စင်ကြီးရောက်သွားပြီအဲ့ဒါလေးကနော်โอเคအဲ့လောက်ထိသွားမှာအားကြောင့်မို့ဒါတွေကအခုကပါတယ်အခြေခံလို့ပြောလို့ရအောင်နော်တခုတင်နေတာအခြေခံနေပေါ့ဟုတ်ပြီဒါဆိုရင်ဒါစရုပ်စာပစ်ပေးရတော့ပါလေလေစာပါဟုတ်ပြီအဲ့စာပစ်ကြီးအများဆုံးပုံမှာပေးနေတယ် internet ပုံမှာပေးနေတယ်ဟာဟုတ်လားမဟုတ်လားအခု internet လို့ပြောလိုက်တယ်အင်တာနက်ဆိုတာတကယ်ဘာလို့နေကြအင်တာနက်ကိုလူတိုင်းဝင်မချိတ်ကြဘူးလားပျော်လို့ချိတ်ကြလားဘာလို့ကျင်းလို့လဲအင်တာနက်ပေါ်မှာပေးနေတဲ့ service တွေကိုလိုချင်လို့တကဘာလို့ရဲ့ network လीနော်ဟာလားတကဘာလို့ရဲ့ service တွေအဲ့မှာထိုင်ထားတဲ့များသောဖြစ်စရာသုံးတာ web service ဘာ service တွေသုံးတာလဲ service ဟုတ်တယ် web service ကိုသုံးနေကြတာ web page တွေကြည့်တယ်သတင်းချက်လက်တွေမဖတ်ကြဘူးလား web service သုံးနေတာအဲ့ web server တွေထိုင်ထားတာဘာပါလို့မသိပြီးတော့ mail တွေရောမပို့ကြဘူးလားပါထိုင်တော့လေမေးစားပါတာလို့ဒါမျိုးဟုတ်ပြီနော်โอเคဒါအားကြောင့်မို့ service ဆိုတာပေးနေမှာရမပေးနေတော့မရအောင်အားကြောင့် network မီးဖို့တော်တော်မှန်တယ်ဒီ protocol တစ်ကပါလုံးဘာလို့ပဲပတ်ချင်တာဒီ PCI protocol နဲ့ပဲပတ်ချင်တာ network မီးသွားပြီမီးသွားပြီဆိုတော့ဘာလို့လဲတစ်ကပါလုံး network မီးဆိုရင်အဲ့ဒီကပါလုံးမှာဘာထိုင်ရတော့မှာလို့အဲ network မီးပြီလေ service တွေပေးတော့ဟုတ်ပြီ web server တွေထိုင်ကြတယ် main server တွေထိုင်တယ် ftp server တွေဟာလား file server တွေဟာလားမျိုးစုံတော့ storage server တွေရှိတယ်ဟာလားထိုင်ကြအဲ့ဘာလို့ပြီလဲ service တွေအဲ့ပေးနေတဲ့ service ဘာလို့ကြာလဲအားလုံးကဝိုင်းပြီးတော့တုံးကြတယ်နော်ဟုတ်လားတကဘာလုံးတော့ပြောတာဒါဆိုလောလောဆယ်ဆရာချက်လိုက်တဲ့ဒီ network လေးကိုကြည့်အောင်အခုကွန်ပျူတာနှလုံးပဲ network မိသွားပြီကွန်ပျူတာနှလုံးအဲ့ကွန်ပျူတာနှလုံး network မိပြီ case ဆိုရမယ် service ကဘယ် service ရမယ်ဖြစ်တယ်ကွန်ပျူတာနှလုံး network မိပြီဆိုတော့ဘာလုပ်လို့ရလဲ file transfer လုပ်လို့မရဘူးလားအဲ့ရမယ် service ကလောလောဆယ်ဘာပဲရမယ်file and printer sharing service ပဲတုံးလို့ရလိမ့်မယ်လောဆရာနော်ဟုတ်လား web service တွေ message ချက်ချင်းတုံးလို့ရပြီဒါဆိုအဲ့ကွန်ပျူတာနှလုံးထဲမှာဆက်တလုံးကိုဆရာချက်စာပါထိုင်လိုက်ဒီကွန်ပျူတာမှာဆက်ပါလဲချက်စာပါထိုင်လိုက်ဒါဆိုရင်သူဘာလို့လို့ရလဲအဲ့ကွန်ပျူတာဘေးနဲ့ချက်စာပဲသူယူဆုံးလို့ရ
chat sa bi le ya bi di ma file mira share sa bi le run no ba ba ya bi file mira share sa bi le ya ဥပမာနဲ့ပြောရအောင်အပြင်မှာဆိုတော့တကဘာလုံးသုံးမဲ့ဘောဝဲအတိုင်းလာဆိုတော့အဲ့လိုတပြိုင်တည်းဒီကုမ္ပဏီတစ်လုံးတည်းပေါ်မှာစာပြေအများကြီးလာရန်လို့မရဘူး RAM ကြီးဆိုလို့ရှိရင်စာပြေတစ်ခု run တယ်ကွာ run လိုက်တယ်မှတ်ထားပြောဒီကုမ္ပဏီပေါ်မှာပဲမေးစာပြေလည်း run မယ်မေးစာပြေ run လာတယ်တကဘာလုံးကဝိုင်းသုံးတယ်အဲ့မေးစာနောက်တော့ထပ်ပြီးတော့အဲ့ကုမ္ပဏီပေါ်မှာချက်စာပြေထပ် run တယ်ဒါဆိုရင်အဲ့ချက်စာပြေတကောင်းလို့ကလည်းဝိုင်းသုံးတယ်ဒါဆိုရင် user ကဘလို့တပြေတက်သွားတာမြင်လားမသိဘူးဒီမှာလည်းဒီကုမ္ပဏီတစ်လုံးတည်းပေါ်မှာပဲဒီစာဒီဒီတော့ high performance ကုမ္ပဏီတစ်လုံးတည်းပေါ်မှာပဲမေးစားပဲလေဒီကုနာစီပဲလာပါချက်စားပဲလေဒီကုနာစီလိုပဲလာပါအဲ့တော့ user ကပဲမတရားတက်သွားဒါကြောင့်မလို့ဘလုံးထိုင်ရတယ်ခွဲပြီးတော့ထိုင်ရတလုံးနဲ့ပါလို့ပြုံထိုင်လို့မရဆက်ပဲညာတော့ပေါ့လာမှာနော်ဟုတ်ကဲ့အဲ့လိုမျိုးထိုင်လောဆယ်တော့ဒီမှာခုကုနာလုံးတော့မရနော်မမရပါလို့မှလည်းဆိုတော့စားပြီးတော့စားပြီးတော့ဆိုတော့ဒီကုနာလေးမှာဆက်ချက်စားပြီးထိုင်လိုက်ချက်စားပြီးထိုင်လိုက်ပြီဆိုရင်ကုနာပဲလေ high performance ကုနာဖြစ်လို့မရဘူးလားဒီပုံလေးဆွဲရလို့ဒီပုံမဲ့ကွက်ပြီးမြင်ပါmonitor လေးပါမယ်ဟောမှာ dashboard လေးပါမယ်ဒါပဲပွက်ပြင်ပါဒီနေရာလေးမှာ okay เนาะချဲ့ထားမယ်เนาะသင်ငင်းဟောပြီဒါဆိုလို့ရှင်ဆရာတော်ဆားပိတ်တစ်ခုထားလိုက်အဲ့ဆားပိတ်ကိုသူအောင်လဲလမ်းပြီးတော့သုံးမယ်လို့ဆိုတော့ပုံမှန်အားဖြင့် normally ကဆရာတော်ကွန်ပျူတာကို normal ချိန်လိုက်ဟောပြီဆရာဆွတ်ခံမယ် normal ချိန်လိုက်